Hi, what's up, everybody? Welcome to Richard Insight Myanmar. I'm your dude, Susie. Richard Insight Myanmar. Just my daily bio. My topic layer. Lo, hello, today my just can talk with me. $600 extension. Latest news piece. Today, now so many today. About this piece. Today, previous stimulus money. A job piece. Today, stimulus money. My daily dude. Ah, by now, my touch him. So, piece. Today, who Richard Insight Myanmar. Come on, but how much you are? Welcome, ma. Ah, just all channel. Lo. ซีบอยเอจองเปียวเดสต็อกเชียร์อินเวสท์เมนต์เอจองเปียวเดพี่ว่าเอ็นชัยมีอินเวสท์เมนต์เอจองเปียวเปียว Republicans don't understand that the situation requires a solution that is larger in scope. This is a very important thing. The short term offer is the best way to do it. Now, we just don't think they understand the gravity of the problem. ดิมโมแครตเนี่ยดิทวีตเนี่ยบีเนี่ยทวีตเนี่ยบีโลปาสโตเนี่ยจ้าละบีจ้าละอะดาเสียชัยเนี่ยมาပြောပါတယ်ยูจูมาတော့เฟซบุ๊กมาဒီဒီထောက်နေရပေးဖို့တယ်ပြီးတော့ Republicans and White House for not coming to the negotiation table earlier. Democrats and Republicans in the negotiation table are in the Malauza. Julama Lao Yale, Julama Lao Yale. Sodomala, the Jadu Democrat, the Momja, the short term extension to a rejello there. Be all it, not a reason, she body, not a slime of Johnny. She said a one-week extension of the annual benefits would be worthless. People in many states have already stopped receiving the additional $600 bonus. The debate extension over here, 超越了。啊，后啊，那时候都没要的米，就来啦，都是在那要的米，努来努来没要了。那就比那那时候就来啦，那是俺那是超越的没要了。那时候，那时候没要了，没要了，我说哎，extension啊，哦，不如不要嘛。 我不拉萨盖盖塔路呗，这个那么古那那不爱碰了路呗，哎呀，都不我们叫啊啊啊，人家呗，但没没，人家譬如讲，都拒绝了呗，这个serious negotiation路吧，路比较这个高呢，extension这个solution这个路不比较solution都拒绝了嘞。A simple one-way extension unemployment insurance benefits assistance right on Thursday, now that our news medals are. Skinny proposal, which will have include 4 months of annual insurance benefits, 400. The board to do, Lila's annual insurance, Lia, Bime. Lia Bime, Johnny, the 105 billion, Bime, Library Production, Bime, and I am new humanizer, the Democrat, that can and eh, the imbutuava. Democrat, Nina, my bureau, so deal, look at them as we, McConnell, so our Senate majority, Republican, the town council, Senate machine, Republican council.
McConnell would never come back to the negotiating table to discuss other priorities. Yeah, EG is a high priority, so but I don't want to be able to negotiate a lot more. But we'll nearly look at that. Do Lucia Yawa so in Sunday Republican Yawa so do piano mom. And I don't know do what the Boba Democrats and the Richard Lona. We are the two today, yeah, your mentors are in Budoa do they are a liability provision be that how pay like. အဲ့မှာမက်ကွန်နယ်ကပြန်ပြီးတော့လာပြီးနီဂိုရှီလုပ်မယ်ဒါပေမဲ့နောက်စပုတ်ပါဆန်အင်ပြူတော်စကားပြောခွင့်ရသူကကွန်ဖာမေးရှင်းတော့ကတော့အဲ့မဲတော်စကတခါမှအဲ့လိုလိုင်ယဘီလီတို့ပရိုဒက်ရှင်ဖယ်ပါလို့တခါမှအော်ဖာမလုပ်ဘူးအဲအဲ့လာကြောင့်ဒီမိုကရေစီရဲ့ဒီဂိုရှီရှင်းဆက်လုပ်နေပါပြီအာတော့ကြဒီနေ့ရဲ့လုပ်တယ်ပြောမယ်နဲ့ဖြန်ဆက်တဲ့ဒီ9နိုင်မှာဆက်လုပ်မယ်ဖုန်း
Again, even if Congress passes a short-term extension, there could be a gap of a few weeks. The short-term extension, so I'm talking about the bail extension to be made. Lila extension to be made. But look, and there's a number of people who are not going to be able to do it. But we also, being a member of the community program, she. Program and another benefit automatic be as a program she's a program being reprogrammed or a man be a program outdated pin is a below where your extension to the battle Myanmar number to my jam are your okay not a democrat you send out the boy Myanmar in the room Myanmar number to my jam to do now boma plastic plaster all that inside the kid and now kubo the kid negotiate seriously low man so I don't need to reject low there ပြီးတော့ဒါစိတ်မှာဆိုရင် send နေတာ share pay 47 to 42 လေ share ဆိုဘာမှမရှိရ pay ပေါ့လေအဲ့ pay ကို pass လုပ်ရတယ် pass လုပ်ရတယ်ဘာမှမပါဘူး did not include any details အထက်မှာဘာမှမပါဘူး in an attempt to move forward on short term extension short term extension ကိုမြန်မြန် extension လုပ်လောက်အတွက်ဟို pay ကို pass လုပ်ရတယ်အဲ့ဒါစိတ်မှာ မနေရပါ pass လုပ်ရတယ်ဆိုပြောတယ် set majority leader Mitch McConnell ပြောတယ်အဲဒါအဲ့ဟာကို democrat ရညင်းပါတယ် ဘယ်သူမှလည်း vote မလုပ်တဲ့ voter in advance ပဲအဲ့ bill တရှိတူတူတဲ့ vote မလုပ်ပြောတယ် ညင်းတယ်လို့ပြောတာ ဘယ်သူမှ vote မလုပ်ပြောတာ vote မလုပ်ရတယ် ညင်းတာလည်းမတူ no vote လည်းမတူ no democrat voted in the favor of yes so vote လုပ်တယ်မရှိဘူးပြီးတော့ republican စ the corrigan နဲ့ Colorado Republican ပြီးတော့ Kentucky ရဲ့ Republican ရန်ပေါ်ရတယ် Democrat အတူတူပဲတဲ့ reject လုပ်တယ် I bill pass လုပ် reject လုပ်တယ် 11 senators did not vote senate မှာရှိရဲ့ 17 ယောက်က vote မလုပ်ဘူးတဲ့ တစ်ခုကတစ်ခုက the house Democrat အကြီးဆုံးနေ house August အထိ postpone is August reset August မှာ break ယူ မှုတဲ့ သူက postpone လုပ်တယ် break မယူဘူး ဒီလိုမျိုးဥပဒေကိုချမှတ်မခြင်းလူတွေကူညီနိုင်မဲ့ဥပဒေအာဒါတို့မချမှတ်တဲ့တဘောမတူမခြင်းသူကဘရိတ်မယူဒါကောင်းတဲ့ညူးပါညူးစပါမှန်တယ်လူတွေဒုက္ခရောက်နေပြီစဉ်းစားကြည့်တယ်အလုပ်ပြုတ်သွားတဲ့လူတွေဒီတပတ်ကိုအပိုချောက်ရအားကိုနေရလူတွေပဲစဉ်းစားကြည့်တယ်အဲ့လိုလူတွေဒါပတ်စံမရတော့ဘူးဆိုရင်တချို့လူတွေအိမ်ပေါ်ဆင်းရအောင်မယ်တချို့လူတွေအာတော်တော်ဒုက္ခရောက်ပါတယ်အဲ့မျိုးဆိုသူ
ော့မှာဂျူလာမှာတလာလို့ရတယ်ဂျူလာမှာတလာလို့ရတယ်အခုမှ negotiation စလုပ်တာသူကဂျူလိုင်လဒုတိယပတ်တတိယပတ်မှာစလုပ်တယ်စလုပ်ရဆိုတာအရင်နောက်ကြတယ်နေနေ Republican Senator Mitt Romney ရှိရယ် Mitt Romney ရဲ့ Susan Collins ကပြောရဲဆိုတော့အာသူ propose တခြားဟာလို့ alternate ဒီဟုတ်ကဲ့အစော Republican အများစုကတပတ်200ပဲတိုးပေးရင် Democracy ကတပတ်600အရင်တိုင်းပဲပြန်ခါမယ် Cass and အရင်တိုင်းပဲ600တုံးမယ်နှစ်ကုန်ပြီးလုပ်မယ်အာ Republican စက်တင်ဘာလထိမယ်အဲ့ရော August ထိမယ် August ကုန်ထိမယ်အဲ့တော့ဒီလာမကုန်နေဘူးဆိုရင်အော်စက်တင်ဘာလကုန်ပြီဟုတ်တယ်အဲ့တော့ Mid Romney Republican တော့ခဲ့ဒီနှစ်ခုကဘယ်တော့မှညှို့မရဘာလို့ညှို့ဘယ်တော့မှညှို့မရဆိုဘယ်လိုလုပ်မလဲဘယ်လိုလုပ်မလဲဆိုတော့ August မှာ900ပေးမယ်နော်သူက proposal လို့ August မှာ900ပေးမယ် September မှာ400ပေးမယ်ပြီး October မှာ300ပေးမယ်အဲ့ဒါပဲဖေဖေရှော့ရှော့ပါမယ်အဲ့ဒါတော့ဘယ်လိုသဘောရတယ်တဲ့ပြောအခုအားလုံးဆွေးနွေးလို့ပါဘယ်သူမှ confirmation မရနေပါဘူးအဲ့တော့
temporary extension သဘောတူလိုက်မယ်ဆိုရင်မထူလူတွေကလူတွေကရမှာပြန်ရမှာမဟုတ်ဘူးပတ်စံချက်ချင်းရမှာမဟုတ်ဘူး temporary extension is never solution အဲတော့ okay မရမရမရမချင်းဆွေးနေမယ်အဲဒီကြားထဲမှာဒီတပတ်နှစ်ပတ်သုံးပတ်တော့မှသူတည်င်းရထွက်လာနေမယ်ဒီဒီမျိုး600မရတဲ့အတွက်ကြောင့်စီးပွားရေးဘယ်လောက်ထိခဲ့ပါလဲလူတွေဘယ်လောက်ဒုက္ခရောက်လဲတည်င်းရထွက်လာနေမယ်တည်င်းရထွက်လာလဲရောမယ်ဆိုရင်အဲတခြားပါတီ Republicans ကသဘောပေါက်လာမယ်โอเคだとซีเรียสဖြစ်နေတယ်ซีเรียสဖြစ်နေဆိုတော့တော်တော်ပါအဲဒီတော့မှအားလုံးသဘောတူညီပါဘာလို့လဲဆိုတော့လူတွေဒုက္ခရောက်လာဆိုရင် तू ရဲ့representative ကို complain လုပ်ပါမလဲ complain လုပ်မယ်အခုပြောမယ်ဒီ600မရတော့ဆိုအိမ်ဘွားဆင်းရရှိရအောင် data တွေပေါ်လာနေမယ်ပေါ်လာခါကျတော့အားလုံး600ရဖို့ chance ပိုများနေမယ်အဲဒီအတွက်ကြောင့်လည်းဒါနိုင်ငံရေးပတ်သက် politics မှာအဲဒီအတွက်ကြောင့် democracy reject လုပ်မှာဖြစ်တယ် temporary agree လုပ်မှာဆိုရင်I impact ကိုမတွေ့ပါဆိုတော့ Republican မတွေ့ပါဆိုအဲ့ဒါကို reject လုပ်လိုက်တာအမ်600ရအောင်သူက negotiate လုပ်တယ်အဓိက democracy အဓိကရစေချင်600အဲ့600 extension လုပ်ချင်ဒီဇင်ဘာလ2020မှာအထီးရော stimulus ချက်မရသေးဘူးမရသေးဘူးဆိုရင်အာလည်းဖြစ်ဖြစ်ဒါမှမဟုတ် direct deposit account မှာပြောင်းချင်ရမှာဖြစ်ဖြစ်ဆိုဒီမှာသွားလာမှာ irs.gov/ ဒါလေးရိုက်ထည့်လိုက်ဒါမှမဟုတ် gamma payment ဆိုရိုက်ထည့်ရတယ် Google မှာ IRS gamma payment ရိုက်ထည့်တယ်ဆိုရင်ဟိုဒီ mobile site တိုင်းပေါ်လာနေမယ် gamma payment ဆိုပေါ်လာဥမာဒီ gamma payment ဆိုကလိနေနေတာမှာဆိုရင် auto ဝင်သွားပါပြီ auto social screen နံပါတ်ဖြစ်ရတယ်မွေးနေ့ဖြစ်ရတယ်နေ့စာဖြစ်ရတယ်ဖြည့်ပြီးတော့ကိုချက်ကိုပို့လိုက်ပြီးသားဒါမှမဟုတ်ဘယ်ရောက်နေပြီဆိုတော့သူပြောမှာဖြစ်ပါတယ်အဲ WhatsApp ဖြစ်ပြီးတော့direct deposit check မလို့ခြင်းကို direct deposit လို့ခြင်းဆိုတော့ပြောင်းရမှာဒီမှာ claim နဲ့ရ9 filer and payment info here အဲ့လိုဖြည့်နေမှာဆိုရင်ဒီပုံရောက်သွားတာနေမယ်ဒီပုံရောက်သွားမှာဆိုအမှ under information information ကို claim နဲ့ရပါတယ် IRS မှာအကုန်ပြောင်းရပါပတ်သက်မရသေးတဲ့လူတွေဒီမှာတော့ check ပါအာပြီးတော့ check မလို့ခြင်းကို bank deposit လို့ခြင်းဆိုဒီမှာဖြည့်နေမှာ gamma payment ပါပဲနှစ်ခုလို့ရပါတယ်ကိုယ့်ရဲ့ပထမဆုံး check ပဲရောက်နေဆိုတော့ဒီမှာ check လို့ရတယ်အာပြီးတော့bank deposit ရချင်ဆိုဒီမှာချက်လို့ရပါတယ်ပြီးတော့နောက်တစ်ခုတင်းတစ်ခုက Maryland မှာ Maryland Department of Labor will offer additional 13 weeks of unemployment insurance to claimants who have exhausted maximum period for collective benefits benefit ကိုကုန်သွားတဲ့လူတွေ13ပတ်ပို့ပြီးတော့တိုးပေးမယ်13ပတ်ဆိုတော့အာ3လပေါ့3လပို့တိုးပေးမယ်3လစာပို့တိုးပေးနိုင်မယ် benefit ကိုကုန်သွားတဲ့အတွက်will offer additional ways of benefit to the federal state extended benefits program which is available for အကောင်လုံး26ပတ်စာ benefit အားလုံးကုန်သွားတဲ့လူတွေအတွက်ပေးမယ်ပြီးတော့ pandemic emergency and emergency compensation 73ပတ်စာကုန်သွားတဲ့လူတွေ extension လုပ်မယ်ဟာဒါတင်းကောက်မှာအမေရိကန်မှာရှိတဲ့လူအမှတင်းကောက်ပါအမေရိကန်မှာရှိတဲ့လူအမှ comment ပေးထားရပါကိုယ့်ပြည်နယ်ကဘယ်ပြည်နယ်ကဆိုအမှ comment ပေးတာပါဘယ်နိုင်ဘယ်ကနားထောင်နေဆို comment ပေးတာနားပါ okay let's go to this chat so ဒီ video တွေကို ဘူးဒရာရမလို့မျောလိုက်ပါတယ်အဲရောတခြားမြန်မာ group တွေမှာ share ပေးပါထုတ်တင်ခြင်းရယ် share ပေးပါပြီး subscribe share လုပ်ထားမှုမေးပါတယ် like လုပ်ထားပါ okay တင်တဲ့ဒါចောင်းသားတွေဒါတင်တဲ့ចောင်းသားចောင်းသူတွေအောင်မြင်ရကြတိရနားထောင်ဝန်တာ PD ဖြစ်ပါတယ် bonus store ဝယ်ထားပြီးအောင်မြင်တယ်တဲ့ဆရာရဲ့တင်တဲ့မှာstore share နားထောင်ရတယ်သဘောကျပါတယ်တဲ့ပြီးတော့တယောက်ရတယ်ဆရာတင်တဲ့တက်ပြီးတော့ store share ဝယ်တာပတ်စံမြဲတဲ့အကြောင်းပြောပါပါတယ်ဒီ video တွေနားထောင်ပြီးတော့ဘူးတွအများကြီးရပါတယ်တဲ့ဆရာတင်တဲ့ video တွေပြီးတော့နေတိုင်းနေတိုင်း idea တွေရတော့ကျေးဇူးတင်ပါတယ်တဲ့နောက်တယောက်ကပြောတယ်ဆရာ case study လုပ်ပြီးstore ကိုလေ့လာပြီးတော့သူဝယ်လိုက်တာအရင်မြတ်သွားပါတယ်ပြောတယ်နောက်တယောက်က real estate တင်တဲ့တက်နေပါတယ်တဲ့ဆရာ video အားဝါတဲ့ demo ရှိတာပါတယ်
နောက်တယောက်ရတယ်အရင်ကစတော့ရှယ်ယာမှာအများကြီးရှုံနေတာအဲဒါစတော့ရှယ်ယာမုန်းနေတယ်အခုကျဆရာနဲ့တွေ့ပြီးတော့မှတေချာနားလိုက်ပြီးတော့အမြင်ပွင့်ပြီးတော့အခုစတော့ရှယ်ယာပြန်ပြီးအဆိုင်ဖွင့်နေပါပြီလုံးနေပါပြီတဲ့နောက်တယောက်ရအရင်ကပတ်စံရှုံနေရပဲအခုကဆရာတင်တော့ join လုပ်ပြီးတော့ပျော်ပျော်ရွှင်ရွှင်နဲ့စာတင်နေပါပြီတဲ့နောက်တယောက်ရကျွန်တော်ဘဝအတွက်အရင်ကောင်းတဲ့ဆရာပါတဲ့အကောင်းဆုံးဆရာဖြစ်ပါလေဆရာတင်ကြားပေးတဲ့ style ကိုသဘောကျပါလေတဲ့နောက်တယောက်ရဘုန်းသူအများကြီး share ပေးလို့ကျေးဇူးတင်ပါတယ်တဲ့ဒီတယောက်ရဆရာရဲ့ Facebook post တွေတွေ့ရတာထီးပေါက်တယ်လို့ပါပဲတဲ့အမဆရာတင်တော့ဆက်ချင်း join လိုက်တယ် join ပြီးတော့ဒီဘုန်းသူတွေအများကြီးကိုဖြန့်ဝေပေးတော့ကျေးဇူးအများကြီးတင်ပါတယ်တဲ့ဆရာရဲ့ဗီဒီယိုတွေရင်သဘောကျတွေးခေါ်မှုတွေသဘောကျတယ်အခုကျွန်မပတ်စံအများကြီးရနေပါပြီဒီ store share မှာမူတည်ပြီးတော့ thank you so much တိန်းနာမှာ store share ပြောတာလေတိန်းနာမှာ okay တိန်းနာတက်ချိန်လို့ကြီးစားလုပ်လာပါအဲ့ဒါနေတိန်းနာ promotion မပေးရင်လို့ကြီးစားလုပ်လာတနေ့စာ video ပြင်ပြကြည့်ရတယ်မြန်မာကိုပြောထားပါလေ YouTube video အတိုင်းပါပါရှင်းပြတာလေအရင်က video courses of rich insight mm.com link တွေကို video အောက်မှာဖြစ်ပြီးအပေါ်မှာဖြစ်ပြီးပေးထားပါတယ်ပြီးတော့ real estate agent လုပ်ချင်ရဆိုရင်ဒီအတက်လို့ရပါတယ်အင်ချမ်အကျိုးဆောင်1000 2000ရှိရစောင်းရကိုပြည်နယ်ပေါ်မူတည်ပြီးတော့များသောအဖြစ်ဆိုရင် session နဲ့ပြည်ရမယ်ရာဇဝမှုကိုတင်းရမယ်တချို့ပြည်နယ်ဆိုတော့ high school အောင်ရမယ် high school ရဲ့ US မှာအောင်စရာမဟုတ်တခြားနိုင်ငံမှာအောင်လို့ရတယ်အင်ချမ်အကျိုးဆောင်တစ်နှစ်ကိုတင်းချီရတာမှာတကယ်ကြိုးစားပြီးတကယ်လုပ်မယ်ဆိုတင်းချီရနိုင်တယ် okay အဲ့တော့ဒီတော့ causes of research insight mm.com တော့မှာအလုပ်မြင်မြင်ရချင်ရဆိုတော့ဒီတင်တဲ့လူကိုစာလုပ်တာပါဆက်သွယ်ခြင်းဆိုတော့အကောင်းဆုံးကွန်မန့်မှာရေးထားတဲ့အခါမှာကွန်မန့်မှန်တယ်ဗျကိုဖတ်ပါတယ် voice ပေးတဲ့ page ဆို Instagram မှာတွားတယ်ဗျ Instagram ဆိုဆရာ voice ပေးနဲ့ပြန်လို့ရတယ် Facebook ဆိုမပြန်လို့မရဘူး research insight mm မှာဒီ video ကို subscribe လုပ်တာပါ share လုပ်တာပါ Facebook ဆို like and see first လုပ်တာပါ Instagram ဆို follow လုပ်တာပါ so thank you for watching I will see you in the next video bye bye